မွေတိုင်းဒေသကြီး6ခရိုင်6မြို့နယ်နေရသည့်အင်္ဂလိပ်စာသင်တန်းနှင့်ပကြီးရေးဆွဲနည်းသင်တန်းစင်ပွဲခန်းနာကို AB လာ9ရက်နေ့နနက်9နာရီခွဲအချိန်ကမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးတည်ဌာနလူမှုခြေပြေဘဟုဌာနကွန်မြူနတီစင်တာခန်းမတွင်ကျင်းပခဲ့ပါသည်ရှိဦးသော6မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးတည်ဌာနမှနေရသည့်သင်တန်းများဖွင့်လှစ်တင်ကြားပေးနိုင်ခဲ့မှုများကိုလှုပ်ရှားမှုပုံရိပ်များဖြင့်ပရိုဂျက်တာဖြင့်ပြသပေးခဲ့ပြီးမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးတည်ဌာနဦးစည်းရရှိဒေါ်သိမ့်ဝါကသင်တန်းစင်မှာစကားပြောကြားခဲ့ပါသည်။ထို့နောက်သင်တန်းနည်းပြဆရာဆရာမများဦးစည်းရရှိဒေါ်သိမ့်ဝါကမြစ်တာလက်ဆောင်များပေးအပ်ခဲ့ပြီးသင်တန်းစင်ပွဲတွင်ဒုတိယမြို့နယ်ပညာရေးမှူးဦးတန်းလင်ဦးစားသုံးသူရေးရဦးစည်းဌာနဒုတိယခရိုင်မှူးဒေါ်မြတ်မြတ်မှူးမြို့နယ်အားကစားနှင့်ကာယပညာဦးစည်းဌာနဦးစည်းမှူးဦးစော်လင်းအောင်နှင့်နည်းပြဆရာဆရာမများဖြစ်သည့်ဒေါ်မုံမုံကိုအောင်ပြေတာ Education Center ဦးတင်အောင်မှူးမြန်မာနိုင်ငံပကြီးပပုအသင်းမြို့နယ်ဘေးရန်နယ်ဆိုင်ရာစီမံခန့်ခွဲမှုဦးစည်းဌာနဦးစည်းရရှိဦးစောမြတ်ဖောင်းနှင့်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစည်းဌာနဦးစည်းရရှိဒေါ်သိမ့်ဝါတို့ကတင်နန်းသားတင်နန်းသူကလေးငယ်များတင်နန်းစင်လက်မှတ်များပေးအပ်ခဲ့ပါသည်။ဆက်လက်၍မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစည်းဌာနဦးစည်းရရှိဒေါ်သိမ့်ဝါဒုတိယဦးစည်းမှူးဒေါက်ခင်ချိုချိုဝင်းနှင့်ဦးတင်အောင်မှူးမြန်မာနိုင်ငံပကြီးပပုအသင်းတို့ကတင်နန်းကာလအကောင်းဆုံးပကြီးရေးဆွဲနိုင်သည့်တင်နန်းသားတင်နန်းသူကလေးငယ်များစုများပေးအပ်ချီးမြှင့်ခဲ့ပါသည်။ဆက်လက်၍အခမ်းအနားသို့တက်ရောက်လာသူများတင်နန်းသူမတ်ရွှေ့ရွှေ့ပုံမှာတင်းညံအကျိုးဖြင့်မုံလုံးရီပေါ်နှင့်ပဲနို့ရီဝေဖာများဝေငှပေးခဲ့ပါသည်။နေရသည့်ကျောင်းဝေရံများတွင်ကလေးများအချိန်ကိုအကျိုးရှိစွာတုံးချတတ်စီရန်နှင့်အင်္ဂလိပ်စာစွမ်းရည်မြင့်မားလာစီရန်နှင့်အခြေခံပကြီးရေးဆွဲတတ်စီရန်ရည်ရွယ်ပြီးတင်နန်းများကိုဖေဖော်ဝါရီလ21ရက်နေ့မှအေဒီလာ9ရက်နေ့အထိအခမဲ့ဖွင့်လှစ်တင်ကြားပေးခဲ့ခြင်းဖြစ်ပြီးတင်နန်းသားတင်နန်းသူ32ဦးတက်ရောက်ခဲ့ပါသည်။တင်နန်းစင်ပွဲပြည်တွင်ဌာနဆိုင်ရာတာဝန်ရှိသူများဆရာဆရာမများနှင့်တင်နန်းသားတင်နန်းသူများအမတ်တရာစူပေါင်းမတန်းတင်ဓာတ်ပုံများရိုက်ကူးခဲ့ကြပြီးကလေးငယ်များပျော်ရွှင်စွာရေပက်ကစားခဲ့ကြကြောင်းသိရှိရပါသည်ဒီတဲ့ကို6မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှကျွန်တော်လိုက်ထက်မှုမှပေးပို့ထားခြင်းဖြစ်ပါသည်